မင်္ဂလာပါဒီနေ့မှာလဲကျွန်တော်နစ်စင်တောင်းမွန်စကာ65ကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်ကြမယ်ဟုတ်ကဲ့ကြည့်လိုက်ကြရအောင်ကျွန်တော်ပထမအဆုံးကအရေဦးဟ ோம் ဘဲပတိုင်ဟာအရေဦးဟ ோம் ဘဲပတိုင်ဟာအရေဦးဟ ோம் ဘဲပတိုင်ဟာငါပြောတဲ့စကားကိုမင်းယုံလားဗောနော်အရေဦးဟ ோம் ဘဲပတိုင်ဟာငါပြောတဲ့စကားကိုမင်းယုံလားဗောနော်အရေဆိုတာကစကားကိုပြောတယ်ဦးဆိုတာကငါကျွန်တော်ကျမဗောနော် home ဆိုတာကပြောတယ်ဘဲဆိုတာကတင်းမင်းနေခမပတိတ်ဆိုတာကယုံကြည်တယ်ပတိတ်ဟာဆိုတော့ယုံကြည်လားဗောနော်ကျွန်တော်အလုံးပေါင်းလိုက်တော့အရေဦး home ဘဲပတိတ်ဟာငါပြောတဲ့စကားကိုမင်းယုံလားအရေဦး home ဘဲပတိတ်ဟာငါပြောတဲ့စကားမင်းယုံလားဗောနော်ဟောပြီးကျွန်တော်နောက်တစ်ခုတို့မယ်နောက်တစ်ခုကหูสูงดีกะเลียงมานหูสูงดีกะเลียงมานหูสูงดีกะเลียงมานมาชี้ยินเปียเมย์บ่เนาะหูสูงดีกะเลียงมานมาชี้ยินเปียเมย์สูงสระก็ชี้เนบ่เนาะหูสูงสระมาชี้บ่หูสูงหูสูงดีสระจะมาชี้ยินกะเลียงมานสระก็เปียเมย์บ่เนาะကျွန်တော်ရေတော့ဒီမှာရေတော့စမန်ပေါ့နော်ကျွန်တော်ဒီမှာပြောအပြင်မှာပြောနေကြစကားဆိုရင်မှန်လို့ပဲပြောတာများတယ်ပေါ့နော်ကလျန်မှန်ပြမေပေါ့နော်ကျွန်တော်အလုံးပေါင်းလိုက်တော့ဟူဆောင်သေးကလျန်မှန်မရှင်းရင်ပြမေပေါ့နော်ဟူဆောင်သေးကလျန်မှန်မရှင်းရင်ပြမေဟုတ်ပြီနားလည်မထင်ပါနဲ့နောက်တစ်ခုကျွန်တော်တောင်းမှာပေါ့နော်နောက်တစ်ခုကအပူချီအစိုင်းရပ်ဒန်တွေးအော်ရဟာအပူချီအစိုင်းရပ်ဒန်တွေးအော်ရဟာအပေါ်ချီအစန်းရပ်ရန်တွေးအော်ရဟာစားတောက်တဲ့ပစ္စည်းတွေဝယ်ပြီးကောင်းကြပြီလားဗောနော်အပေါ်ချီအစန်းရပ်ရန်တွေးအော်ရဟာစားတောက်တဲ့ပစ္စည်းတွေဝယ်ပြီးကောင်းပြီလားဗောနော်အပေါ်ဆိုတာကပစ္စည်းဗောနော်ချီအစန်းဆိုတာကစားတောက်တယ်ဗောနော်ချီအဆိုတာကစားတယ်တောက်ဆိုတာစန်းဆိုတာကတောက်တယ်ဗောနော်ရပ်ရန်ဆိုတာကကျွန်တော်ဒီwhere ran ဆိုတာကဝယ်တယ် rob ဆိုတာကကန်တွယ်တယ်ဗောနော်ကျွန်တော်နှစ်ခုပါလို့တော့ rob ran ဆိုတော့ဝယ်ပြီလာဗောနော်တွေးအော်ရဟာဆိုတော့ပြီးပြီလာဗောနော်ကျွန်တော်အလုံးပါလို့တော့ apport shit sign rob ran တွေးအော်ရဟာ apport shit sign rob ran တွေးအော်ရဟာစားတောက်တဲ့ပစ္စည်းတွေဝယ်ပြီးကုန်ကြပြီလာဗောနော်ဟုတ်ပြီကျွန်တော်နားလည်မသိပါနဲ့ဟုတ်ပြီကျွန်တော်နောက်တစ်ခုသွားမယ်နောက်ခုကနံပါတ်1တေးရှေကားဒေတော့ညိတ်နံပါတ်1တေးရှေကားဒေတော့ညိတ်နံပါတ်1တေးရှေကားဒေတော့ညိတ်လိုအပ်ရင်သူတို့ကိုစေခိုင်းပါဗောနော်နံပါတ်1တေးရှေကားဒေတော့ညိတ်လိုအပ်ရင်သူတို့ကိုစေခိုင်းပါဗောနော်နံပါတ်1ဆိုတာကလိုအပ်တယ်နံပါတ်1တေးဆိုတော့လိုအပ်ရင်ရှေကားဆိုတာကကျွန်တော်ဒီရှေကားဆိုတာကခိုင်းစေတယ်ဗောနော်ရှေကားဒေတော့ဆိုတာကသူတို့ตุตุบ่เนาะจารย์อาลองปานเลยတော့နံပါတ်1တေးရှေကားဒေတော့ညိလိုအပ်ရင်သူတို့ကိုစေခိုင်းပါနံပါတ်1တေးရှေကားဒေတော့ညိလိုအပ်ရင်သူတို့ကိုစေခိုင်းပါဗောနော်ဟုတ်ပြီနားလည်မသိပါနဲ့နောက်တစ်ခုတော့မယ်ဗောနော်နောက်တစ်ခုကဘဲဆော့မောင်ဖျားဟာဘဲဆော့မောင်ဖျားဟာဘဲဆော့မောင်ဖျားဟာမင်းဈေးရောက်နေတယ်လားဗောနော်ဘဲဆော့မောင်ဖျားဟာမင်းဈေးရောက်နေတယ်လားဘဲဆိုတာကတင်းမင်းနေခမရကိုပြောတယ်ဗောနော်ဆော့ဆိုတာကကျွန်တော်ရောက်တယ်ဗောနော်ဖျားဆိုတာကဈေးကျွန်တော်အလုံးပေါင်းလိုက်တော့ဘဲဆော့မောင်ဖျားဟာမင်းဈေးရောက်နေတယ်လားဗောနော်ဘဲဆော့မောင်ဖျားဟာမင်းဈေးရောက်နေတယ်လားဟုတ်ပြီဗီဒီယိုတော့ဒီလောက်ပဲဆုံးသက်လိုက်ပါတယ်ကျွန်တော်မဆွေတွေဝကြငါလုံးတင်ဆက်ပေးသွားတာဖြစ်ပါတယ်ကျွန်တော်အတန်ဝင်နေလို့ဗျာကျွန်တော်ဒီချောင်းနေဆိုးနေလို့တကယ်လို့အတားမပေးတာရှိရင်ကျွန်တော်နားလည်ပေးပါလို့ကျွန်တော်မိတ်ဆွေတွေကိုတောင်းဆိုလိုက်ပါရစေအားလုံးကိုကျွန်တော်ဆက်ပါတယ်ဖိုက်ပါတယ်